ကယာဂမိနဲ့ဒန်နီအတူဆော့ပြောပြီးသူကပြည်တိုင်းမှာဂျူနီယာချాంပီယံဖြစ်ခဲ့ဘူးကြောင်းပြောပါတယ်ဆိုက်ချီယိုကသူ့အဖက်နဲ့အဲဟာဟီဘောကိုဘယ်လိုကြီးဆောင်စန်းနေလဲလက်တလောက်ပါးနေလုံးနေလဲဆိုတာကိုတော့အထက်ရရှိတွေကိုပြောပြပဲလှုပ်ဝဲလှုပ်ဆောင်နေခဲ့တာပါယာဂမိဟာနှစ်နှစ်ဆက်တိုက်ဂျူနီယာချాంပီယံဆုကိုရပြီးခဲ့တဲ့ကအခုမှဒန်နီပြန်ကစားတာဖြစ်ပါတယ်ဂျောင်းကိုအမှတ်အများဆုံးနဲ့ရောက်လာကြတဲ့သူတွေမျိုးတခြားသူတွေကစိတ်ဝင်စားပြီးပွဲကိုဝင်ကြည့်ကြတယ် တဲ့နဲ့ကစားနေတဲ့ရာဂမိနဲ့အဲကလည်းတယောက်နဲ့တယောက်စင်းစားကြရပြီးတန်တရားတွေနှီးစနစ်တွေအပြန်အလန်ခောင်းထဲမှာစကကလုံးစစ်တွေထိုးနေကြကြပါလေ။ပွဲပြီးတော့ရာဂမိကနိုင်သွားခဲ့ပါလေ။အပြန်လဲမှအဲကငါမင်းကိုတကယ်ကြည့်ပါလို့တန်တရားရှိနေရဲလို့ဒဲ့တို့ပြောချလိုက်ပြီးကော်ဖီဆိုင်ကိုရောက်သွားကြပြန်နေ။ပုံမတိုင်းထိုင်တွေးခေါ်နိုင်စံက၄၀ရာဂိုင်းနှုန်းလောက်ကြားသွားလို့အဲကတော့သူ့ထိုင်နေကြတဲ့အတိုင်းဆော့ဆောင်မဲ့ထိုင်ပါလေ။အဲကရာဇွတ်သားတွေတက်တဲ့တုန်းကရေးခဲ့တဲ့ဆော်ရက်သုံးရွက်ကိုပြပြီးရာဂမိကိုဘလို့မြင်လဲလို့မေးပါလေ။ ဒါကရာကမေးဟာကီရာဟုတ်မဟုတ်စမ်းသတဲ့အချက်တွေထဲကတခုပါပဲ။ဒါအပြင်တကယ်မရှိရဲလေးကူးမြောက်စာရွက်ကိုပါထုတ်ပြပြီးအဲကစမ်းသတ်လိုက်တာပါ။ပထမဆုံးစာရွက်သုံးကူးကတော့ကီရာတကယ်ကြိုးကင်ပြီးရှိခဲ့တဲ့စာရီဖြစ်ပါလိမ့်။စာရီရဲ့အစအစကလုံးတွေကိုပဲဖတ်လိုက်ရင်သီမင်းကပန်းသီးကြိုက်တဲ့အဲစိုးရဲစကလုံးထွက်လာပါလိမ့်။လေးကူးမြောက်စာပါပါလာမယ်ဆိုရင်တော့ပန်းသီးကြိုက်တဲ့သီမင်းကလက်ညှောင်ရှိရလို့အထိပယ်ရနိုင်ပါလိမ့်။ အဲ့ဒီချိန်မှာပဲနှစ်ယောက်လုံးရဲ့ဖုန်းကဝင်လာခဲ့ပြီးရာဂမိဖေကအရေးပေါ်ဖြစ်ပြီးဆေးရုံတင်လိုက်ရတာပါသူ့ဖေကယူကာကိုအဲလို့ခိုင်မပြောနေကြတော့ဒီဘဲကအဲရစ်စ်ပဲလို့ရာဂမိကလည်းယူဆလိုက်ပါတယ်ရာဂမိကသူ့ကိုကြည့်ရလို့တန်တရားဝင်နေတာတွေမရှိတော့အောင်ကြီးရကိုရှပွေဖန်းစည်းရတဲ့နေရာမှာသူ့လည်းအတူတူပါဝင်မယ်လို့ပြောပါတယ်ဒါနဲ့သူ့ဖေနေကောင်းသွားတော့မှအလုံးစုံပါဝင်နိုင်မှလည်းဖြစ်ပါတယ်ရုပ်ရှင်ထုတ်လုပ်ရေးကုမ္ပဏီတစ်ခုမှဒါရိုက်တာဒဲမဲကဝါဟာကြီးရကြောင့်ရုပ်ရှင်ရိုက်ဖို့ဆွေးနွေးနေပါတယ် ဒါပေမဲ့ရဲတွေကကိရာအကြောင်းအရန်လှုပ်ဝဲလွန်နေရာကြောက်ဇလန်းရှိဖို့တောင်ကိုကြမ်းဘက်မှာရှာမမ်းမတိဖြစ်နေပါလေ။ရင်ငတ်တုံးရှိရင်လည်းကြောက်ဆိုလိုပဲကိရာကတိတ်ခွေတချို့နဲ့စားစားအောင်ကိုကုမ္ပဏီစီလာပေးသွားခဲ့တယ်။ဒီတိတ်ခွေတွေကိုမထုတ်နိုင်ုံဆိုရင်ကုမ္ပဏီမှာရှိတဲ့သူတွေအကုန်လုံးကိရာကတပ်ပြမယ်လို့ခြိမ်းခြောက်ထားခဲ့ပါလေ။ဒဲမဲကောဝါကလည်းကိရာအကြောင်းပြကြင်နေသူဆိုတော့အရန်ကူမှာပြကြင်နေတာတဖတ်ကန်းအောင်လုံနေရလဲဖြစ်ပါလေ။ဒီမှာရင်အပိုင်းတစရာပြီးဆုံးတာပါပဲ။ နေ S 1> <S 1> ာက်ထပ်ပိုင်း2ကိုလည်းဆက်ပြီးတက်ဆက်ပြီးတက်မှာဖြစ်လို့ဆက်လက်ဆောင်မြန်းခံစားကြပါဦးခင်ဗျာအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်